အလုံးမဲမင်္ဂလာပါခင်ဗျာချီပင် channel ကနေနောက်တစ်ခေါက်ပြန်လဲကြိုဆိုလိုက်ပါရစေအခုဒီဗီဒီယိုမှာကျွန်တော်ကဘာကြောင့်ပြောပြပြီးသွားမလဲဆိုတော့ messenger မှာကိုယ်ဘလောက်သွားရင်တောင်ကိုယ့်ဘက်ကစာပြန်ပို့လို့ရတယ် unblock ပြန်ဖြေနည်းတစ်ခုအကြောင်းကိုပြောပြပြီးသွားမှာဖြစ်ပါတယ် okay ဒီနည်းလမ်းလေးကလည်းအရင်လေးလွယ်ပါတယ်ဟုတ်ကဲ့အခုဒီခက်မှာဆိုရင်လေ facebook ပေါ်မှာလူလိန်တွေတော်တော်များများတွေ့နေရတယ်။ဘက်ဆန်တွေလိန်ပြီးတော့မှကိုယ်ဘလောက်သွားတာတို့အဲ့လိုမျိုးတွေအများကြီးတွေ့ရပါတယ်။အဲ့ခါကျရင်ကျွန်တော်တို့ကိုဘလောက်သွားပြီဆိုရင်ကျွန်တော်တို့ကစာတွေပို့လို့မရတော့မှာမဟုတ်ပါဘူး။အဲ့ဒါကြောင့်အခုဒီဗီဒီယိုမှာကျွန်တော်ကစာကိုယ်ဘလောက်သွားရင်တောင်စာပို့လို့ရတဲ့နည်းတစ်ခုကြောင်းဖုန်းတွေဆက်လို့ရတဲ့နည်းဗီဒီယိုခေါ်တွေခေါ်လို့ရတဲ့နည်းလမ်းတစ်ခုကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ Okay ဒီနည်းလမ်းလေးအကြောင်းကိုမပြောပြခင်မှာChimin Channel ကို Subscribe လုပ်ပေးခဲ့တောင်းဆိုချင်ပါတယ်subscribe ဘီနာ channel လေးကိုလည်းနေပေးခဲ့ပါဒါမှသာ video အသစ်တွေနေတဲ့အချိန်မှာ notification တွေလာမှာဖြစ်ပါတယ် okay ဒီ video လေးကိုလည်းအဆုံးထိကြည့်ပေးပါเนาะဒါမှသာဘယ်လိုရှင်းပြသွားလဲဆိုတာကိုနားလည်မှာဖြစ်ပါတယ်အရင်ဦးဆုံးကျွန်တော်တို့ facebook ထဲကိုဝင်လိုက်မယ် okay facebook ထဲကိုဝင်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့ messenger ထဲကိုသွားမယ် okay messenger ထဲကိုသွားလိုက်မယ်တရား तू อ่ะကိုယ်ဘယ်လောက်ထားတာเนาะဒီကျွန်တော်တငယ်ချင်းကကျွန်တော်ကိုဘယ်လောက်ထားတယ် this person is available on messenger လေအဲ့ဒါ तू อ่ะ messenger နေဘယ်လောက်တယ် facebook ကနေဘယ်လောက်တယ်နှစ်ခုကနေဘယ်လောက်တော့ဗောเนาะ messenger ကနေဘယ်လောက်ရင်ဒီစာလာမှာမဟုတ်ပါဘူး तू อ่ะ facebook ပါဘယ်လောက်တယ်ဗောเนาะokay ဒါဆိုရင်ကျွန်တော်စာပို့လို့ရတော့မှာမဟုတ်ပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ကဘာလောက်လို့ရလဲဆိုတော့ပြန်ထွက်လိုက်မယ်เนาะโอเคကျွန်တော်တို့ Facebook အရင်ဦးဆုံးပထမဦးဆုံးဘာလုပ်ရမှာလဲဆိုတော့ကျွန်တော်တို့က Facebook အသစ်နောက်တစ်ခုထပ်ဖွင့်ရမှာဖြစ်ပါတယ်Facebook account အသစ်ပေါ့เนาะအဲ့ဒီနောက်တစ်ကောက်ကိုထပ်ဖွင့်ရမှာဖြစ်ပါတယ်ဒါမှမဟုတ်ဖွင့်ပြီးသားလည်းရတယ်နောက်တစ်ကောက်ကိုကျွန်တော်တို့ဝင်လိုက်မယ်ပေါ့เนาะကျွန်တော်ရဲ့နောက်တစ်ကောက်ကိုဝင်လိုက်မယ် okay ဒါကျွန်တော် account အသစ်နောက်တစ်ကောက်ဝင်လိုက်ပြီပေါ့เนาะဒီမှာကျွန်တော်နောက်တစ်ကောက်ဝင်လိုက်ပြီပေါ့နော်နောက်အသက်တစ်ကောက်ဒါမှမဟုတ်ကိုယ်မှာဖွင့်ပြီးသားနောက်တစ်ကောက်ရှိလဲရရပေါ့နော် okay ပြီးပြီဆိုရင်ကျွန်တော်တို့ဘလောက်ထားတဲ့တူတွေရဲ့နာမည်ကိုရှာလိုက်မယ်ကိုယ်စောင်းတဲ့ကဘလောက်ထားတဲ့တူရဲ့နာမည်ရှာလိုက်မယ်ပေါ့နော် okay okay ဒီအကောက်တစ်ခုပေါ့နော် okay သူ့ account လေးတဲ့ကိုသူ့ facebook account ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ကကျွန်တော်တို့က unfriend လုပ်လိုက်မယ်ပေါ့နော် unfriend လုပ်လိုက်မယ်ပြီးပြီဆိုရင် messenger လေးတဲ့ကိုသွားမယ် messenger လေးကိုသွားပြီဆိုရင်ကျွန်တော်နဲ့ဆောနာရုံးကဘလောက်ခံထားတဲ့ကျွန်တော်ရဲ့ဒီ account လေးပေါ့နော်အဲ့ဒီ account လေးတဲ့ကိုကျွန်တော်တို့ကဝင်လိုက်မယ်ဆနာရုံကကျွန်တော်တငယ်ချင်းဒီ account လေးတဲ့ကိုဘလောက်လိုက်တာပေါ့နော်ဒီနေရာမှာပြောချင်တာကကိုအကအကောင့်နဲ့အခုအသက်ဖွင့်ထားတဲ့အကောင့်တစ်ခုက friend ဖြစ်ရမယ်ပေါ့နော် okay ကျွန်တော်ရဲ့အရင်ကအကောင့်တွေဝင်လိုက်မယ်ပြီးပြီဆိုရင်ဒီတစ်ခုလေးကိုနေပေးပါနော် okay ပြီးပြီဆိုရင်ကျွန်တော်တို့ကဒီ create grow with j ဆိုတဲ့ဒီတစ်ခုလေးကိုနေပေးပါ create grow ဆိုပြီးတော့မှကျဲလိုက်ပါပြီးပြီဆိုရင်ဒီ search box နေရာလေးမှာကျွန်တော်တို့ကရှာလိုက်မယ်ပေါ့နော်ဘယ်လိုရှာမှာလဲဆိုတော့ဒီ search box နေရာလေးမှာကျွန်တော်တို့ကို block ထားတဲ့သူရဲ့နာမည်ကိုရှာရမယ်ပေါ့နော်ဆောင်းနာတော့ကျွန်တော်ကို block ထားတဲ့သူကโอเคဒီအခုဒီတကောက်ပေါ့နော်ကျွန်တော်ကိုဘလောက်ထားတာဒါကိုအမှန်ချစ်လိုက်မယ်โอเคပြီးပြီဆိုရင် okay လေးကိုနေပေးပါโอเคဒါဆိုရင်ကျွန်တော်တို့ကgroup တစ်ခုလေးကိုဖွင့်လိုက်မယ်ပေါ့နော် group တစ်ခုလေးကိုကျွန်တော်တို့ကဖွဲ့ပြီးသွားပြီโอเคဒါဆိုရင်သူကဆောင်းနာတော့ကဒီ account ဒီကျွန်တော်ကို block ထားတဲ့ account ဒီ account နောက်ကဒီ group ထဲမှာတခုတည်းသွားပြီးတော့မှစုနေတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့စကားပြောလို့ရပြီပေါ့နော်ကျွန်တော်စောင်းနာအရင်တုန်းက account တခုတည်းကိုပြန်ဝင်လိုက်မယ် okay ကျွန်တော်ရဲ့အရင် account လေးတွေကိုဝင်လိုက်ပြီပေါ့နော် okayအဲ့ဒီမှာเนาะကျွန်တော်တို့ဆောင်းနာတော့ဒီ
ပြန်ဝင်လို့ရပြီပေါ့နော်ဆိုတော့ကဒီကျွန်တော်ရဲ့အကောက်အသစ်တစ်ခုနဲ့ကနေအ group အသစ်တစ်ခု group တစ်ခုအသစ်တစ်ခုဖွင့်လိုက်တယ်ပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကဒီနေရာမှာစကားပြောလို့ရပြီပေါ့နော်အဲဒီ member တွေကိုကြည့်ရအောင်โอเคဒီမှာကျွန်တော်တို့ဒီ3ယောက်စကားပြန်ပြောလို့ရပြီပေါ့เนาะကျွန်တော်ကိုဘလောက်ထားတဲ့ဒီတယောက်လည်းမလွတ်တော့ဘူးပေါ့เนาะအဲကျွန်တော်တို့ဒီနေရာမှာစကားဆက်ပြောလို့ရပြီပေါ့เนาะโอเคဒီနေ့ကတော့ကျွန်တော်ကဘာအကြောင်းတင်ပြပြီးသွားလဲဆိုတော့ Messenger မှာကို့ဘလောက်တိုင်းတောင်ကို့ဘက်ကစာပြန်ပို့လို့ရတဲ့နည်းတစ်ခုအကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်ဒီနည်းလမ်းလေးကလူတွေတော်တော်များများလည်းအဲမတိသေးကြဘူးဒါကြောင့်ကျွန်တော်အခုပြောပြပေးသွားတာဖြစ်ပါတယ်โอเคဒီနည်းလမ်းလေးကိုသုံးပြီးတော့မှအားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်အဲကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ Channelမ် Channel ကို Subscribe လုပ်ပေးဖို့လည်းမမေ့ပါနဲ့เนาะအဲဒီဗီဒီယိုလေးကိုနှစ်သက်ခင်မယ်ဆိုရင်အဲဗီဒီယိုအောက်မှာရှိတဲ့like လေးပေးခဲ့ဖို့တောင်းဆိုချင်ပါတယ်เนาะโอเคတော့ tab ဗီဒီယိုတွေမှာထပ်တွေ့ပါဦးမယ်ခင်ဗျာ